Okay နောက်တစ်ခုကတော့ဒီ recycling ကိုသုံးတဲ့ပုံစံလေးပါကျွန်တော်တစ်ခုခု file တစ်ခုဖြတ်လိုက်မယ်ဆိုရင် right click နဲ့ delete ကိုနှိပ်ရင်ကျွန်တော်ဒီ recycling နဲ့ကိုရောက်ပါတယ် recycling ကိုဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီဖြတ်ထားတဲ့ file တွေကကျွန်တော်ဒီထဲမှာတွေ့နေရပါပေါ့ဒါတော့ဖြတ်ထားတဲ့ဟာတွေပါတွေ့နေရတဲ့ file တွေကတော့ဖြတ်ထားပြီးမှတကယ်လို့ပြန်လို့ခြင်းနဲ့ဆိုရင်ပြန်ယူလို့ရပါတယ်သူအပြီးပြတ်သွားတာမဟုတ်သေးဘူးဒါတော့ recycle bin မှာတကယ်လို့ recycle bin နဲ့ပြန်ယူမယ်ဆိုရင် right click နဲ့ restore နဲ့ရင်သူကဖြတ်ခဲ့တဲ့နေရာကိုပြန်ရောက်ပါတယ်ဥပမာ desktop ပေါ်ဖြတ်ခဲ့တယ်ဆိုရင် desktop ပေါ်ပြန်ရောက်တယ်ပေါ့နော်ဒါမှမဟုတ်လည်းကတ်လုပ်ပြီးမှကိုလိုချင်တဲ့နေရာမှာ paste တော့လုပ်ရင်လည်းရပါတယ်ဒါဆိုရင်လည်းပြန်ပြီးမှပြန်ယူရွှေ့ယူမှပြန်ယူသွားတာပေါ့တကယ်လို့ဒီကနေပြီးအပြီးဖြတ်နိုင်မယ်ဆိုတော့ right click delete နဲ့ဖြတ်လိုက်ရင်တော့သူကအပြီးပြတ်သွားပြီးမှကျွန်တော်ပြန်ရှာလို့မရတော့ဘူးပေါ့နော်တကယ်လို့ဒီ recycle bin ရဲ့အောက်မှာရှိတဲ့ဟာတွေကိုအကုန်လုံးတစ်ခါတည်းပြတ်ချင်တယ်ဆိုရင် empty recycle bin ကိုနှိပ်လိုက်ရင်တော့သူကအကုန်လုံးပြတ်တယ်ပြန်ရှာလို့မရတော့ဘူးကျွန်တော်တို့လည်းပြန်ရှာချင်တယ်ဆိုရင်တော့ recovery tool တွေပါသုံးပြီးမှပြန်ရှာရင်တော့ပြန်ရှာလို့ရပါဘောနော်ဒါမှမဟုတ်ဒီကောင်တော့တခြား software နဲ့သုံးပါပဲပြန်ရှာလို့ရမှာ restore item ကတော့ရှိသမျှအားလုံးကိုသူ့နေရာနဲ့ဒီအကုန်ပြန်ပို့ရင် restore item ကိုနှိပ်ပြီးမှပြန်ပို့လို့ရပါတယ်ဒါတော့ recycle bin ထဲမှာရှိတဲ့ဟာတွေကိုပြန်လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီအတိုင်းသုံးလို့ရပါတယ်